ဒီနေ့မနက်ကျွန်တော်ရဲ့မိတ်ဆွေတယောက်ရဲ့စားသုံးဆိုင်ကိုတွားပြီးတော့မှကျွန်တော်မနက်စာတွားစားပါတယ်။အဲ့တော့သူ့ရဲ့ဆိုင်ကလည်းဖွင့်ထားတာမကြသေးဘူး။လပိုင်းမှာရှိသေးတယ်။အဲ့တော့သူ့ရဲ့ဆိုင်ကိုကြည့်လိုက်တော့ကျွန်တော်ရောက်တဲ့အချိန်မှာကြည့်လိုက်တော့သူ့ရဲ့ဆိုင်ကခန်းနားတဲ့ထဲမှာပါတယ်။နော်ကုန်ကြစိတ်တွေကလည်းနည်းမှမဟုတ်ဘူး။အဲ့တော့လာစဉ်ဒီအခန်းကားကတွေအဆောက်အဦတွေကျွန်တော်တို့နေရာကရှိမယ်။ဝန်ထမ်းစိတ်တွေရှိမယ်။ decoration ကတွေရှိမယ်။တိမ့်ထောင်ချီပြီးတော့မှရင်းထားတယ်။အဲ့တော့ကျွန်တော်သူ့ဆောက်ပြီးတော့မေးကြည့်တယ်ဘလို့လဲအဆင်ပြေရဲ့လားအလုပ်ကဆိုတော့ तू ကပြောတယ်အဆင်ပြေပါတယ်ဆရာညံတဲ့ဆိုပြီးတော့မှကျွန်တော်ထပ်ပြီးတော့ तू ကဘာကျွန်တော်ရင်ဖွင့်လာလဲဆိုတော့ကျွန်တော်ရဲ့ဆိုင်ဖွင့်ပွဲနေ့တုန်းကတော့တဲ့အဲ့ဒီနေကတအားရောင်းရတယ်တဲ့နော်ဒါပေမဲ့တဖြည်းဖြည်းနဲ့ကြကြလာတာအခုဆိုလို့ရှိရင်ရောင်းရတာအားကြီးမကောင်းတော့ဘူးတဲ့ဒါပေမဲ့ကျွန်တော်ထင်ပါတယ်တဲ့ तू ပြောတာကတဖြည်းဖြည်းနဲ့တော့ရောင်းရတွေပြန်တက်လာမယ်ဆိုပြီးတော့မှကျွန်တော်ကို तू ပြောပါတယ်ဒါဟာအစပိုင်းဖြစ်လို့ရောင်းရနည်းတယ်လို့ तू ကပြောပါတယ်အဲ့တော့ကျွန်တော်လည်းအားလုံးသိတဲ့အတိုင်းပဲ coach တယောက်ဖြစ်တဲ့အတွက်ကျွန်တော်သူ့ကို assessment လေးတွေလုပ်ပေးကြည့်တယ်။နော် assessment လေးတွေလုပ်ပေးကြည့်တယ်။ထားပါတော့ business plan ဆွဲထားသလား။နော် business model ဆွဲထားသလား။ sales strategy ကဘယ်လိုချထားသလဲ။ marketing strategy ကိုဘယ်လိုလုပ်ထားသလဲ။ဆိုပြီးတော့မှကျွန်တော်သူ့ကို assessment လုပ်တဲ့အခါမှာသူဘာမှလုပ်ထားတာမရှိဘူး။နော်ကျွန်တော်တော်တော်အံ့ဩသွားတယ်။အဲ့တော့ဒီလောက်ဈေးကြီးရဲ့ဆိုင်ကြီးတစ်ဆိုင်ဖွင့်ထားတာဒီလောက်ကုန်ကျစရိတ်များတဲ့ဆိုင်ကြီးဖွင့်ထားတာကိုဘာကြောင့်မို့များဒီလို strategy တွေဆွဲမထားတာလဲ။ဘာကြောင့်မလို့များplan တွေဆွဲမထားတာလဲဆိုပြီးတော့မှကျွန်တော်စဉ်းစားမိတယ်။အဲ့တော့ तू ကသူ့ရဲ့ assessment လည်းသိသွားရောကျွန်တော်စီကနေအကြံဉာဏ်တွေတောင်းတယ်။ကျွန်တော်သူ့ကိုအကြံဉာဏ်တွေဆက်ပေးဖြစ်တယ်။ तू ကတော့လုံမယ်လို့တော့ကျွန်တော်ပြောတယ်။ဒါစောင့်ကြည့်ရမယ့်အနေထားထဲမှာပါတယ်။ဒီထက်နေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်နိုင်ငံမှာရှိတဲ့ SME เนาะအသေးစားအလက်စားစီးပွားရေးလုပ်ငန်းရှင်တွေကဘာလို့ပဲကျွန်တော်တို့တွေးကြသလဲဆိုတော့ယင်းနှမြုံနဲ့မှုလို့တွေးလိုက်ပြီးဆိုလို့ရှိရင်ဘာလို့လဲဆိုတော့ကျွန်တော်ဆိုင်ငန်းတွေငှားမယ်ကုန်ပစ္စည်းတွေဝယ်ထားမယ်ကျွန်တော်ဆိုင်ကို decoration အကောင်းဆုံးလုပ်မယ်ဝန်ထမ်းတွေခေါ်ထားမယ်ဒါဘဝကျွန်တော်တို့သွားကြတယ်မိနေရာတစ်ခုကပါလဲဆိုတော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းကို system ကျဖို့အတွက်เนาะမလုပ်ဖြစ်ကြဘူးအရန်ကိုအရေးကြီးတယ် marketing မှာယင်းနှိမ့်နှံမှုထက်ကုန်ပစ္စည်းတွေကိုဝယ်ရဲပြီးတော့မှမြုပ်နှံတဲ့နေရာမှာသူတို့မြုပ်နှံကြတယ်ဘာကြောင့်လဲဆိုတော့ခုနကကုန်ပစ္စည်းတွေဝယ်ပြီးမြုပ်နှံတာကမြုပ်နှံမှုလို့သူတို့ထင်နေတယ်ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေသိပါလိမ့်မယ်။ကိုကဒီနေရာမှာဖွင့်ထားတဲ့ကိုယ့်စီမှာဓာရီရနေပါတယ်ဆိုတာကိုကိုယ့်ရဲ့ potential client လို့ခေါ်တဲ့အလားအလာရှိတဲ့ဖောက်တွေတွေမသိရင်ကျွန်တော်တို့ဘလို့မှလုပ်လို့မရဘူး။ဘလို့မှလည်းလာဝယ်မှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကသူတို့သိအောင်လုပ်ဖို့လိုတယ်။အဲ့တော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ကသူတို့သိအောင်ဘလို့ niche တွေကျွန်တော်တို့သုံးမလဲ။ဒါကျွန်တော် marketing နဲ့ပတ်သက်တာတစ်ခုပဲရှိသေးတယ်။နောက်တော့ sales နဲ့ပတ်သက်တာတွေရောဘလို့လုပ်မလဲ။အဲ့တော့ဘလို့ရောင်းရင်ဝယ်နိုင်လဲ။နောက် customer service เนาะအဲ့တော့ဆိုင်ငန်းတွေကိုဝင်လာပြီဆိုလို့ရှိရင်ကိုယ့်ရဲ့စားသောက်ဆိုင်တွေကိုဝင်လာပြီဆိုလို့ရှိရင်ဝန်ထမ်းတွေကဘလို့အသွင်ပြင်နေရှိသေးတယ်လဲအဲ့ဒါဝန်ထမ်းတွေကဘလို့ပုံစံမျိုးနဲ့ခီးဥချိုပြုတ်တင်တယ်လဲဒါတွေလည်းကျွန်တော်တို့ဝန်ထမ်းတွေကို training ပေးထားတာမရှိဘူးအဲ့တော့ကျွန်တော်တို့ဒီခေတ်မှာစဉ်းစားရမှာကစီးပွားရေးလုပ်ငန်းတစ်ခုစတင်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ risk အနည်းဆုံးကိုစဉ်းစားရ risk minimization လုပ်ရတယ်เนาะဆုံးရှုံးမှုအနည်းဆုံးဖြစ်အောင်ကျွန်တော်တို့စဉ်းစားရတယ်ပြီးရင်ကျွန်တော်အများဆုံးမျက်နှာအောင်စ조사ရတယ်အဲ့တော့ကျွန်တော်တို့ကစီးပွားရေးလုပ်ငန်းအသေးစားလက်စားလုပ်ငန်းစလုပ်ပြီးဆိုလို့ရှိရင်ဆုံးရှုံးမှုအနည်းဆုံးဖြစ်ဖို့ကကျွန်တော်တို့စီးပွားရေးနဲ့ပတ်သက်တဲ့ပညာတွေကိုလေ့လာထားဖို့လိုတယ်။နော်။နောက်ပြီးတော့မှစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ပညာတွေကိုလည်းလေ့လာထားဖို့လိုတယ်။ဘာကြောင့်လဲဆိုတော့စီးပွားရေးလုပ်ငန်းရှင်တွေကစီးပွားရေးလုပ်ငန်းကိုလည်းဦးဆောင်နေရတယ်။ကိုလည်းဦးဆောင်နေရတယ်။ကိုယ့်ရဲ့ဝန်ထမ်းကိုလည်းဦးဆောင်နေရတယ်။ဒီတော့ကိုယ်စိတ်တက်ကြသွားလို့မရဘူး။ကိုယ်စိတ်ညစ်သွားလို့မရဘူး။နော်ကိုယ်ယိုင်လဲသွားလို့မရဘူး။ဒါကြောင့်မလို့စိတ်ပိုင်းဆိုင်ရာပညာရဲ့တွေကိုလည်းလေ့လာထားဖို့လိုတယ်။အသေးစားအလက်စာစီးပွားရေးလုပ်ငန်းရှင်တွေတို့ကဒီပြဿနာတွေကိုကျွန်တော်ကဖြေရှင်းပေးခြင်းတဲ့အတွက်အန်လော့ကာကိုထောင်းထားတာအန်လော့ကာကိုသာလာမယ်ဆိုလို့ရှိရင်စီးပွားရေးလုပ်ငန်းမစသေးတဲ့သူကစီးပွားရေးလုပ်ငန်းကိုဘလို့စနစ်တကျစမယ်ဆိုတာသိသွားလိမ့်မယ်အခုလောလောဆယ်စီးပွားရေးလုပ်ငန်းရှင်တွေစီးပွားရေးလုပ်ငန်းလုပ်နေတဲ့သူတွေဆိုလို့ရှိရင်တော့ကိုယ့်ရဲ့လုပ်ငန်းကစနစ်ကျလာလိမ့်မယ်ရေရှည်ရည်တည်နိုင်မဲ့နီလန်းတွေရလာလိမ့်မယ်နောက်တစ်ခုကလုပ်ငန်းတွေတိုးချဲ့လာနိုင်လိမ့်မယ်နောက်ဆုံးမှာလုပ်ငန်းကိုဦးဆောင်နေတဲ့ခေါင်းဆောင်တွေရဲ့စိတ်သက်တွေကလည်းဘာလာလာဒေါင်းနိုင်ရမယ်ဆိုတဲ့စိတ်သက်တွေဖြစ်သွားလိမ့်မယ်။အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ဖို့ဆိုလို့ရှိရင်ရင်းနှီးပါဆိုတဲ့အချိန်မှာကုန်ပစ္စည်းတွေထဲမှာပဲအကုန်လုံးရင်းနှီးဖို့မစဉ်းစားပါနဲ့။ကိုယ့်ရဲ့ခေါင်းထဲမှာလည်းရင်းနှီးဖို့ဆုံးဖြတ်ပါအောင်စဉ်းစားပါအောင်။တို့ကစီးပွားရေးလုပ်ငန်းမှာရင်းလိုက်ပြီဆိုလို့ရှိရင်ရက်မသွားဖို့လိုတယ်။ရက်မသွားဖို့ကလည်းကိုယ့်ရဲ့အုံနောက်ထဲမှာရင်းနှီးမြှုပ်နှံဖို့လိုတယ်။တဘောစားအတွက်ယင်းနှမြုံနှံမှုတွေလုပ်လိုက်ပါကျွန်တော်ရဲ့အန်လော့ကာအတွက်ယင်းနှမြုံနှံမှုကလည်းသိန်း10ခန်းတန်ကို3သိန်းနဲ့ကျွန်တော်ရအောင်လုပ်ပေးထားတယ်ဒီဗီဒီယိုကလာတယ်ဆိုလို့ရှိရင်တော့ထက်ကိုရှော့ပေးဦးမယ်ဝင်နေတယ်ဆိုလို့ရှိရင်အခုပဲချက်ပေါက်ကိုသွားပါဒီဗီဒီယိုကလာလာလို့ပြောပါအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်နဲ့အတူအန်လော့ကာမှာပြန်ဆုံလို့ရပါပြီကျေးဇူးများတင်ပါတယ်